ကျိန်20မြောက်ပါမန်တနင်္ဂနွေနေ့ဖြစ်ပါတယ်ရှင်ရောင်းအေးဝံဂလိကျမ်းအခန်းကြီး6အခန်းငယ်51မှ58အထိသခင်ယေရှုကမိန့်တော်မူသည်မှာငါသည်ကောင်းငယ်မှဆင်းသက်လာသည့်အသက်ရှိသောမုန်ဖြစ်၏ဤမုန်ကိုစားသောသူသည်အစဉ်ထာဝရအသက်ရှင်နေမည်ဤလောက၏အသက်အဖို့ငါပေးမည်ဖြစ်သောမုန်သည်ငါ၏အသားပေသည်ဟုမိန့်တော်မူ၏ထိုအခါကျူးလူမျိုးတို့ကဤသူသည်ငါတို့အားသူ၏အသားကိုစားရန်ဤကဲ့သို့ပေးနိုင်မည်နီးဟု၍မိမိတို့အချင်းချင်းညှင်းခုန်ကြလေ၏ယေရှုကလည်းသူတို့အားမိန့်တော်မူသည်မှာသင်တို့အားငါဧကံအမှန်ဆိုသည်ကလူသား၏သားကိုသင်တို့မစားသူ၏အသွေးကိုလည်းသင်တို့မတောက်ကြလျင်သင်တို့၌အသက်မရှိနိုင်ရာငါ၏အသားကိုစား၍ငါ၏အသွေးကိုတောက်တော်သူသည်ထာဝရအသက်ကိုရ၏ငါသည်လည်းထိုသူကိုနောက်ဆုံးသောနေ့၌ရှင်မြန်ထမြောက်စေမည်အကြောင်းမူကားငါ၏အသားသည်စားစရာအမှန်ဖြစ်၏ငါ၏သွေးသည်လည်းတောက်စရာအမှန်ဖြစ်၏ငါ၏အသားကိုစား၍ငါ၏သွေးကိုတောက်တော်သူသည်ငါ၌တည်နေ၏ငါသည်လည်းထိုသူ၌တည်နေ၏အသက်ရှင်တော်မူသောခမည်းတော်သည်ငါကိုစေလွတ်တော်မူသည့်အတိုင်းငါသည်ခမည်းတော်အားဖြင့်အသက်ရှင်၏ငါကိုစားတော်သူသည်လည်းငါအားဖြင့်အသက်ရှင်လိမ့်မည်ဤသည်ကားကောင်းငင်မှဆင်းသက်လာသောမုန်ဖြစ်သည်ဤမုန်သည်သင်တို့၏ဘိုးဘယ်များစားခဲ့ကြ၍တေဆုံးခဲ့ကြသောမန္နာမုန်ကဲ့သို့မဟုတ်ဤမုန်ကိုစားသောသူမူကားအစင်ထာဝရအသက်ရှင်လိမ့်မည်ဟုမိန့်တော်မူ၏ယေရှုခရစ်တော်သခင်၏မွန်မြတ်သောဧဝံဂေလိတရားတော်ပေသည်အခြေခံယေဘုယျကသဘောအားဖြင့်ပြောရမယ်ဆိုရင်တော့ body ဆိုတဲ့ကိုယ်ခန္ဓာဟာငါဆိုတဲ့ self ကိုကိုစားပြုတဲ့အရာဖြစ်ကျွန်တော်တို့တွေမှတ်ယူကြပါတယ်ဒါပေမဲ့တကယ်တော့လည်းပဲလူတူရဲ့ဖြစ်တည်မှုကိုကိုခန္ဓာတစ်ခုတည်းနဲ့တည်ဆောက်ထားတာမဟုတ်ပါဘူးအဲ့ဒီကိုခန္ဓာနဲ့အတူတူပေါင်းဆက်ပြီးဖွဲ့စည်းတည်ဆောက်ထားပေးနေကြတဲ့အခြားသောကန္နာတွေလည်းပဲရှိပါတယ်ဥပမာစိတ်ဝိညာဉ်စသည်ဖြင့်သို့သောတခါတလေမှာကိုခန္ဓာလို့ body လို့ဆိုလိုက်တာတပြိုင်နက်လူပုဂ္ဂိုလ်တစ်ခုလုံးကိုကိုစားပြုတယ်ဆိုပြီးကျွန်တော်တို့နားလည်ကြပါတယ်သတ်မှတ်ကြပါတယ်ဒီကိုရမြတီထောင်ခြင်းမှာလည်းပဲဒီလိုပဲဖြစ်ပါတယ် body လို့ဆိုလိုက်တာနဲ့တပြိုင်နက်ကျွန်တော်တို့နားလည်သဘောပေါက်ထားရမှာကတော့သူ့ရဲ့ပုဂ္ဂိုလ်တစ်ခုလုံးကိုနားလည်သဘောပေါက်ထားမှာဖြစ်ပါတယ်သူ့ရဲ့အသားနဲ့သူ့ရဲ့အသွေးချုပ်ပြောရမယ်ဆို body ဒီဟာကသူ့ပုံကိုတစ်ခုလုံးကိုကိုစားပြုပါတယ်ကိုရမြတ်အားဖြင့်သူ့ပုံကိုတစ်ခုလုံးကိုကျွန်တော်တို့စီကိုပေးလိုက်ခြင်းပဲဖြစ်ပါတယ်ကိုရမြတ်၌တည်ရှိတော်မူသောပုံကိုဟာရှင်မြန်ထမြောက်ပြီးအတိတ်သောခန္ဓာကိုယ်နဲ့အတိတ်သောတည်ရှိပုံအားဖြင့်တည်ရှိကာကိုရမြတ်အားဖြင့်ကျွန်တော်တို့စီကိုသူ့ကိုယ်သူအစင်မြဲပေးဝီလျက်ရှိပါတယ်ဒါကြောင့် communion ဆိုတဲ့အတိတ်ပဲဟာဘယ်လိုမျိုးလဲဆိုရင်ထိုးဖောက်ဝင်ရောက်ဖို့အင်မတန်မှခက်ခဲလွန်းတဲ့ငါဆိုတဲ့အတ္တဒီအရာကြီးဟာလုံလုံရရာဖွင့်ဟသွားပြီးသူ့ကိုယ်သူပေးလာတဲ့ဖရားကိုလက်ခံလာနိုင်ခြင်းပဲဖြစ်ပါတယ်အဲ့ဒီလိုလက်ခံလာနိုင်ခြင်းဟာလည်းဘာဖြစ်လို့လဲဆိုရင်ဖရားသခင်ကိုယ်တိုင်ကယေရှုသခင်ကိုယ်တိုင်ကသူ့ကိုယ်သူလုံလုံရရာဖွင့်ဟပေးပြီးကျွန်တော်တို့လက်ထဲကိုသူ့ကိုယ်သူထည့်ပေးလိုက်လို့ပဲဖြစ်ပါတယ်ဒီ communion ကိုဒီမိတ်ခါရဖွဲ့ခြင်းကို fusion of beings fusion of existence လို့လည်းပဲခေါ်ပါတယ်တည်ရှိမှုတွေဟာ fuse ပေါင်းဆက်သွားတယ်တည်ရှိမှုတွေဟာတစ်ခုတည်းဖြစ်သွားတယ်နှစ်ခုကနေဖရာနဲ့ဇာတိတဲကိုလူဇာတိကဝင်ရောက်ခွင့်ရသွားတယ်ဖះကလည်းလူแท้ကို
လာပြီးဝင်ရောက်ခွင့်ရသွားပါတယ်။ကိုရမက်ပြေးလိုက်တဲ့အခါတိုင်းမှာအစားတော့စားလောက်တောက်တယ်လို့မဟုတ်ပဲအစားတော့စားလို့ရှိရင်ကျွန်တော်တို့စားတဲ့အစာတွေကခန္ဓာကိုယ်ထဲဝင်ပြီးခန္ဓာကိုယ်ရဲ့အစိပ်ပိုင်းဖြစ်သွားတယ်။သို့တော့ကိုရမက်ကိုပြေးယူတဲ့အခါမှာကိုရမက်ဟာကျွန်တော်တို့ရဲ့အစိပ်ပိုင်းဖြစ်မလာပဲကျွန်တော်တို့ကိုယ်တိုင်ကကိုရမက်ရဲ့အစိပ်ပိုင်းကိုရမက်ရဲ့ဘဝအတ္တဇာတိပဂရီတွေကိုတဖြည်းဖြည်းဝင်ရောက်သွားခွင့်ရရှိတာပဲဖြစ်ပါတယ်။ဒီနေ့သူဟာကိုရမက်ကိုပြေးယူဖို့အတွက်ပညာချက်ချထားခဲ့ပြီပဲဖြစ်ပါတယ်။သူအသားစာအသွေးကိုတော့ခန္ဓာကိုယ်ကိုပြင်ယူဆိုတာဟာသူ့တကူလုံးသူ့ရဲ့ဖြစ်တည်မှုတစ်ခုလုံးပုံကိုယ်တစ်ပါးလုံးကိုထမြောက်ပြီးသားအခြေအနေမှာပြင်ယူနိုင်ဖို့ပဲဖြစ်ပါတယ်ဒီပုံကိုယ်ဟာလည်းပဲတခြားပုံကိုယ်မဟုတ်ပဲဒုက္ခခံခဲ့တဲ့အသေးခံရှင်မြန်ထမြောက်ပြီးအသေးတော်ဤဖြင့်တည်ရှိကကယ်တင်ခြင်းပေးနေတဲ့ချစ်ချင်းမေတ္တာဖြန့်ဝေနေတဲ့ဒီကိုယ်တော်များအားဖြင့်သူ့ကိုယ်သူအမြဲတမ်းပဲဝင်မြလဲရှိတဲ့ပုဂ္ဂိုလ်ပဲဖြစ်တော့ပါတယ်ကိုရောမြတ်အားဖြင့်ပေးဝီလျက်ရှိသောယေရှုခရစ်တော်တပည့်တော်တို့ကိုတနာတော်မူပါ